မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ29ရက်နေ့မနက်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာရှိတဲ့အရှေ့မြောက်တိုင်းစစ်ဌာနချုပ်ကို MNDAA ကသိမ်းပိုက်လိုက်ပြီးတဲ့နောက် MNDAA TNLA နဲ့ PDF တွေကိုလက်နက်အားကိုးနဲ့အနိုင်ယူနေတဲ့ဓမြအဖွဲ့လို့စစ်ကောင်စီကတိုက်ခိုက်လာပြီးတော့မီဒီယာများကအားပေးအားမြောက်ပြုလုပ်ပေးနေတယ်လို့အကြမ်းဖက်ဇော်မဲလုံးကဇူလိုင်လ26ရက်နေ့မှာဒေါ်ကြီးမောကြီးနဲ့တုံ့ပြန်ပြောဆိုလိုက်တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးနောင်ချိုကြောင်မဲမိုးကုတ်မြို့များကို MNDAA နဲ့ TNLA တွေကတိုက်ခိုက်ခဲ့တယ်လို့သိရပါတယ်အဲ့ဒီတိုက်ခိုက်မှုများကြောင့်ပြည်သူများဟာနေရက်ကိုစွန့်ခွာထွက်ပြေးနေရကြောင်းပြောဆိုခဲ့ပါတယ်MNDAA နဲ့ TNLA တို့ဟာဓမြဆန်ဆန်အဖွဲ့များသာဖြစ်ပြီးတော့အဲ့ဒီအဖွဲ့များကိုမီဒီယာများနဲ့အဖွဲ့အစည်းများကအားပေးအားမြောက်ပြုလုပ်နေကြောင်းပြောဆိုခဲ့ပါတယ်အဲ့ဒီမီဒီယာများနဲ့အဖွဲ့အစည်းများကိုလည်းစိတ်ပြတ်ဖွယ်ရာတွေ့ရှိနေရကြောင်းအကြမ်းဖက်ဇော်မဲလုံးကမျက်နှာမသားမယားဒေါသတကြီးနဲ့ပြောဆိုသွားတာကိုတွေ့ရပါတယ် MNDAA ကလာရှိုးမြို့ကိုသိမ်းပိုက်နိုင်ပြီလို့ကြေညာမှုအပေါ်ကို BPLA ကခေါင်းဆောင်မောင်ဆောင်ခကမီဒီယာတချို့မှာသတင်းဖြေဆိုမှုအပေါ်စစ်ကောင်စီရဲ့အကြမ်းဖက်ဇော်မဲလုံးကမောင်ဆောင်ခကိုဗမာသစ္စာပေါက်လောက်ကောင်အဖွဲ့လို့၎င်းသတင်းကိုဖော်ပြခဲ့တဲ့မီဒီယာများကိုလည်းပြည်ပအားကိုပစိန်ယုံပြည်ဖြတ်မီဒီယာများဟု၎င်းဒေါ်ကြီးမောကြီးတိုက်ခိုက်ပြောဆိုနေတာကိုမြင်တွေ့ခဲ့ရပါတယ်။မြောက်ပိုင်းမဟာမိတ်တပ်ဖွဲ့များဟာဇူလိုင်လတိုက်ပွဲများအတွင်းမှာထိခိုက်မှုများပြားတဲ့အတွက်အခြေအနေအမှန်ကိုဖုံးကွယ်ရန်စိတ်ဓာတ်ရေးရာထိခိုက်မှုကိုဖုံးကွယ်ရန်လာရှိုးမှာရှိတဲ့ရမခဌာနချုပ်ကိုသိမ်းပိုက်နိုင်ပြီလို့သတင်းလွှင့်နေခြင်းဖြစ်ကြောင်းအကြမ်းဖက်ဇော်မဲလုံးကပြောဆိုလိုက်ပါတယ်။မြန်မာနိုင်ငံရဲ့နယ်မြေများကိုမတရားကျူးကျော်နေခြင်းဖြစ်ကြောင်းလည်းပြောဆိုထားပါတယ်။မြောက်ပိုင်းမဟာမိတ်တွေကသိမ်းထားတဲ့ဘယ်နယ်မြေမှာလူမှုစီးပွားရေးတိုးတက်နေသလဲလုံခြုံနေသလဲလို့ဇော်မဲလုံးကမေးခွန်းထုတ်လာပြီးတော့စစ်ကောင်စီကနေ့စဉ်လေရင်နေနဲ့ဘုံကျဲနေခြင်းကြောင့်ပြည်သူများထိခိုက်ဒေဆုံးမှုအပေါ်ကိုတော့ထည့်သွင်းပြောဆိုသွားခြင်းမရှိဘူးလို့သိရပါတယ်။မြောက်ပိုင်းမဟာမိတ်နဲ့ PDF များဟာလက်နက်အားကိုးနဲ့အနိုင်ယူနေတဲ့ဓမြတာတာအဖွဲ့များသာဖြစ်ကြောင်းပြောဆိုခဲ့ပါတယ်။ရမခဟာအစင်လာကြီးမားတဲ့တိုင်းစစ်ဌာနချုပ်ဖြစ်တယ်လို့ပြောပါတယ်။ဓမြဆန်ဆန်လက်နက်အားကိုးစစ်ဘရင်ဝါဒလှုပ်ဆောင်နေမှုများဟာငိမ့်ကနေမီးလို့ဖြစ်နေပြီလို့အကြမ်းဖက်ဇော်မဲလုံးကပြောဆိုသွားပါတယ်။မြို့ရွာများအတွင်းကိုစိတ်ဝင်လာတဲ့စန့်ကျင်သူများကိုတုတ်တင်ရှင်းလင်းရမှာဖြစ်ကြောင်းနဲ့မြန်မာနိုင်ငံကြီးရှိနေပြီးစစ်တပ်ကရှိနေမှာဖြစ်ကြောင်းအကြမ်းဖက်ဇော်မဲလုံးကဒေါသတကြီးနဲ့လှုံ့ဆော်ကြွေးကြော်သွားကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မုံမိတ်မြို့မှာရှိတဲ့အကြမ်းဖက်စစ်ကောင်စီရဲ့ဗျူဟာဂုံးကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေပြီးတော့ကြောင်မဲမြို့မှာလည်းတိုက်ပွဲတွေပြင်းထန်နေတဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ26ရက်နေ့မနက်8:25မိနစ်ခန့်မှာမုံမိတ်မြို့ဒိုးပင်ရွာအနီးတစ်ဝိုက်မှာစစ်အားဖြည့်တင်းလာတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများနဲ့တောင်းတမတော် TNLA တို့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါ့အပြင်အကြမ်းဖက်စစ်ကောင်စီရဲ့မုံမိတ်မြို့ဗျူဟာဂုံးမှာလည်းဇူလိုင်လ26ရက်နေ့မွန်လွယ်1:15မိနစ်ခန့်မှာတောင်းတမတော် TNLA နဲ့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အလားတူပဲကြောင်မဲမြို့နယ်မှာလည်းဇူလိုင်လ26ရက်နေ့မွန်လွယ်2:45မိနစ်ခန့်မှာအကြမ်းဖက်စစ်ကောင်စီတပ်စခန်းဖြစ်တဲ့ခမရ901 902တပ်စခန်းတို့ကိုတောင်းတမတော် TNLA ကတိုက်ခိုက်ခဲ့ပြီးတော့တာဝါတိုင်းအနီးတစ်ဝိုက်မှာလည်းထိတွေ့တိုက်ပွဲများဖြစ်ပွားခဲ့တယ်လို့သိရပါတယ်။ဒါ့အပြင်နောင်ချိုမြို့နယ်ဗန်ပွေးမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားများကတဲခေါ်ရွာကိုdrone နဲ့စီးနဲ့ဘုံ3လုံးလာရောက်ကျဲချတိုက်ခိုက်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့မန္တလေးတိုင်းပသိမ်ကြီးမြို့နယ်ကင်မွန်ချောင်ရွာကပြူစောတိမြန်နိုးကိုပြစ်ခတ်တိုက်ခိုက်ရာတိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ25ရက်နေ့ည7:30မိနစ်ခန့်မှာပသိမ်ကြီးမြို့နယ်ကင်မွန်ချောင်ရွာကအကြမ်းဖက်စစ်ကောင်စီရဲ့တောက်တိုင်ပြူစောတိမြန်နိုးဆိုသူကိုပသိမ်ကြီးမြို့နယ်ပကဖကတော်လိုင်းရဲဘော်များကပြစ်ခတ်တိုက်ခိုက်ရာတိတ်ဆုံးသွားတယ်လို့သိရပါတယ်အဲ့ဒီပြူစောတိမြန်နိုးစီကနေပြီးတော့တရှိတလက်gas တနက်တလက်နဲ့ဖုန်းတစ်လုံးတို့ကိုသိမ်းဆည်းရရှိခဲ့တယ်လို့သိရပါတယ်။ဒါ့အပြင်တောစုကျေးပါအုပ်ချုပ်ရေးမှုရဲ့နေအိမ်ကိုလည်းတော်လိုင်းရဲဘော်များကဝင်ရောက်စီးနင်းခဲ့ပြီးတော့၎င်းရဲ့တားဖြစ်သူသားနေအိမ်မှာရှိနေတဲ့အတွက်ကြောင့်အုပ်ချုပ်ရေးမှုပိုင်ဆိုင်တဲ့ဆိုင်ကယ်3စီးနဲ့ဖုန်း3လုံးကိုသိမ်းဆည်းခဲ့တယ်လို့သိရပါတယ်။ပသိမ်ကြီးမြို့နယ်အတွင်းမှာရှိတဲ့ပြည်သူကိုအကြမ်းဖက်စစ်ကောင်စီအလို့ကျဖမ်းဆီးပြီးတော့အကြမ်းဖက်နှိပ်စက်နေတဲ့စစ်ကောင်စီရဲ့တောက်တိုင်ပြူစော်ထီးများအုပ်ချုပ်ရေးမှုများကိုဆက်လက်ပြီးတော့တိုက်ခိုက်သွားမယ်လို့ပသိမ်ကြီးမြို့နယ်ပကဖကအတိပေးထုတ်ပြန်ထားကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတင်ဆက်ပေးရမယ့်သတင်းကတော့မကွေးတိုင်း6မြို့နယ်မှာစစ်မှုထမ်းဥပဒေနဲ့ပြည်သူများထံကနေပြီးတော့ချင်းချောက်ငွေကြေးတောင်းခံပြီးစစ်သားတဲ့စုဆောင်းပေးနေတဲ့တောင်ကိုးစုရွာအုပ်ချုပ်ရေးမှုလင်မယားကိုပြစ်ခတ်တိုက်ခိုက်ရာတိတ်ဆုံးသွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ26ရက်နေ့ညနေ4:45မိနစ်ခန့်မှာ6မြို့နယ်တောင်ကိုးစုရွာအုပ်ချုပ်ရေးမှုလင်မယားဖြစ်တဲ့ရဲရွှေနဲ့မခင်ရွှေတို့ကို၎င်းတို့ရဲ့နေအိမ်မှာတင်မြို့ပြပျောက်ကြားတပ်ဖွဲ့ကရဲဘော်များကပြစ်ခတ်တိုက်ခိုက်ရာတိတ်ဆုံးသွားတယ်လို့သိရပါတယ်။တိ
တေဆုံးသွားတဲ့အုပ်ချုပ်ရေးမှုလင်မယားဟာစစ်မှုထမ်းဥပဒေနဲ့ပြည်သူများထံကနေပြီးတော့ချင်းချောက်ငွေကြေးများတောင်းခံခြင်းအကြမ်းဖက်စစ်ကောင်စီအတွက်စစ်သားတဲ့စုဆောင်းပေးနေခြင်းနဲ့ကြေးရွာနေပြည်သူများကိုဒုက္ခအမျိုးမျိုးပေးနေတဲ့အတွက်တိုက်ခိုက်ခဲ့ရခြင်းဖြစ်ကြောင်း OOUG စလီမြို့ပြပျောက်ကြားတပ်ဖွဲ့ကတာဝန်ရှိသူတို့ကရှင်းပြထားပါတယ်၎င်းတိုက်ခိုက်မှုကို OOUG စလီမြို့ပြပျောက်ကြားတပ်ဖွဲ့နဲ့အတူအာလာဝကမြို့ပြပျောက်ကြားတပ်ဖွဲ့ပကံဘိုးချိုအဖွဲ့တို့ကပူးပေါင်းလှုပ်ဆောင်ခဲ့ခြင်းဖြစ်ကြောင်းသတင်းရရှိပါရခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့မှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်အရတားပြည်သူ3ဦးသေဆုံးက3ဦးဒဏ်ရာရရှိခဲ့တဲ့ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ25ရက်နေ့မနက်မှာကိုကန့်တပ်မတော် MNDAA ကလာရှိုးမြို့အခြေစိုက်အရှိမြောက်တိုင်းစစ်ဌာနချုပ်ရမခကိုသိမ်းပိုက်နိုင်ခဲ့ပြီလို့ကြေညာပြီးတဲ့နောက်မှာစစ်ကောင်စီကလေကြောင်းကနေတိုက်ခိုက်ခဲ့ခြင်းဖြစ်တယ်လို့သိရပါတယ်။အခုလိုမျိုးလေကြောင်းကနေတိုက်ခိုက်ခဲ့တဲ့အတွက်လာရှိုးမြို့တွင်းမှာရှိတဲ့မိသားစုဝင်3ဦးပွဲချင်းပြီးသေဆုံးသွားခဲ့ပြီးတော့ရက်ကွက်9ရက်ကွက်1နဲ့ရက်ကွက်12တို့မှာလည်းလက်နက်ကြီးကြောက်ပေါက်ကွဲခဲ့ရာအရတားပြည်သူ3ဦးထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဖော်ပြထားပါတယ်။ဒါအပြင်ဖုန်ကြီးကျောင်းနဲ့နေအိမ်တချို့လည်းထိခိုက်ပျက်စီးခဲ့တယ်လို့သိရပါတယ်။1027စစ်စင်ရေးအပိုင်း2ပြန်လည်စတင်ခဲ့ပြီးတဲ့နောက်တလအကြာမှာရှမ်းပြည်မြောက်ပိုင်းတိုက်ပွဲများမှာအရက်သားပြည်သူ125ဦးထက်မနည်းသေဆုံးခဲ့ရာလာရှိုးမြို့ကလူသေဆုံးထိခိုက်မှုအများဆုံးဖြစ်တယ်လို့သိရပါတယ်။ TNL ကထုတ်ပြန်တဲ့စာရင်းများအရလာရှိုးမြို့မှာအရက်သားပြည်သူ42ဦးသေဆုံးက90ကျော်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ဒါအပြင်အရက်သားနေအိမ်များစွာနဲ့ဖုန်ကြီးကျောင်းစာတင်ကျောင်းများလည်းပျက်စီးခဲ့ရကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကဝန်ထမ်းများနဲ့အငိမ့်စားများအားလုံးကိုဩဂတ်စ်လ1ရက်နေ့ကစတင်ပြီးတော့လစာငွေကျပ်3000ထပ်မံတိုးမြင့်ပေးမယ်လို့စစ်ကောင်စီကဇူလိုင်လ26ရက်နေ့မှာကြေညာလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်။2023ခုနှစ်အောက်တိုဘာလမှာနိုင်ငံဝန်ထမ်းများကိုလက်ရှိလစာအပြင်တအူးကိုငွေကျပ်3000ထောက်ပံ့ကြေးကိုပထမအကြိမ်တိုးမြင့်ပေးခဲ့တယ်လို့သိရပါတယ်။အခုလာမယ့်ဩဂတ်စ်လ1ရက်နေ့ကနေစတင်ပြီးတော့ဒုတိယအကြိမ်ဖြစ်တဲ့နိုင်ငံဝန်ထမ်းများနဲ့အငိမ့်စားဝန်ထမ်းများအားလုံးကိုအပို့ထောက်ပံ့ကြေးအဖြစ်နဲ့ငွေကျပ်3000စီဒုတိယအကြိမ်ထပ်မံတိုးမြင့်ပေးမှာဖြစ်ကြောင်းစစ်ကောင်စီကကြေညာထားပါတယ်။အဲ့ဒီကြေညာချက်ကြောင့်စစ်ကောင်စီကငွေကြေးဆက်ကူအသစ်များပုံမှုရိုက်ထုတ်ကငွေကြေးဖောင်းပွားမှုများဖြစ်ပေါ်လာမှာကိုပြည်သူများကြားမှာစိုးရိမ်ပူပန်မှုများမြင့်တက်လျက်ရှိတယ်လို့သိရပါတယ်။လစာတိုးတယ်လို့မပြောချင်လို့အပိုထောက်ပံ့ကြေးလို့သူတို့ကသုံးနေတာသူတို့ကငွေတွေကိုရိုက်ထုတ်ရင်ကုန်စည်နှုန်းတွေကအစမတန်တက်လာအောင်မယ်ငွေကတန်ဖိုးမရှိဖြစ်အောင်မယ်ဝန်ထမ်းနဲ့အငိမ့်စားဝန်ထမ်းက9သိန်း8သိန်းလောက်ပဲရှိတာအလွန်ဆုံးတစ်ပန်းပေါ့တကယ်လက်တွေ့ဒဏ်ခံနေရတာကပြည်သူတန်း90ကျော်ပဲငွေတွေအစမတန်ရိုက်ထုတ်နေတော့ငွေကြေးဖောင်းပွားပြီးတော့ကုန်စည်နှုန်းကတက်အောင်မှာပဲလို့ UMFCCI ကစီးပွားရေးသမားတို့ကသုံးသပ်ပြောဆိုထားပါတယ်လက်ရှိမှာငွေကြေးဖောင်းပွားမှုကြောင့် American ဒေါ်လာကိုငွေကျပ်9000ဝန်းကျင်နဲ့ရွှေဈေးနှုန်းဟာ62သိန်းဝန်းကျင်ဈေးရှိနေကြောင်းသတင်းရရှိပါတယ်ခင်ဗျာအခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စစ်ရေးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ